အားလုံးမင်္ဂလာပါရှင်မိုင်စတာမြန်မာရဲ့စေရီတို့ကြောင့်စစ်စင်ကနေပြန်လည်ပြန်ဆူလိုက်ပါတယ်ဒီတစ်ခါမှာတော့အပြုံးချွတ်ချူလေးနဲ့အေးချမ်းတဲ့မျက်နှာလေးကိုပိုင်ဆိုင်ထားတယ်အားလုံးရဲ့အချက်တော့ပတ်ဖို့ကံနဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုမျှဝေပေးတောင်းပါဖြစ်ပါတယ် ပပိုကံကို1963ခုနှစ်ဇွန်လ16ရက်နေ့ကတန်ကိုရီးယားနိုင်ငံဆိုးမော်မီဖောက်ခဲ့တာဖြစ်ပါတယ်အရှင်မြင့်ကတော့တက်တမ၈နှစ်မီတာရှိပြီးတော့သွေးမျိုးစားကတော့5ပါမွေးချင်းထဲမှာငယ်ဆုံးသားဖြစ်ပါတယ်မိဘတွေအသက်ကြီးမှရလာတဲ့သားဖြစ်ပြီးတော့အဲ့ဒီတုန်းကမိခင်ဖြစ်သူမကျန်းမာလို့ဆေးကုသနေတဲ့အချိန်ကြောင့်ကလေးကိုထိခိုက်ပြီးတော့ညင်မမီတဲ့ကလေးမျိုးမွေးလာမှာဆိုရင်လည်းအတွက်ကိုဝင်ဖ
Namajan Atole Pichekebubare, Nabaimara Tatakebio, a potent talo tebe yare, Pokam look Namepi Giraba. Papu Kaye a Magaro, a Suro, the Chinese Yap Chinkiraba. To send the TV or the Chinsure video finding Ule, entertainment community Dom Yago Pokebule to the Yavare. Now by Maro, community Kuga to go to your sound local champi Giraba. Tekele, Parami Pare, Nupina Shetio sound to Piparino, the Chinsule Kanduba. The Medi Sally Diop to be made, go go, nature W. Bounty Sayara Lugure do Pipari. Near your taboma, the cha and yabi do see Gari, Yatari Bomale, Babo Gamgo, Majakana, Triali Shivare. A low dwell red do inele, a mienaki came in Bounty Sassenta do Pipari. A pion to be your sabbat to name Mingli, Chenata be your hinjere Mingli. Do not mean to be your hing account chatted at Mingli Mugu with the Bojari look the Yavari. ဒါကတော့အပြုံးတချို့လေးနဲ့အေးချမ်းတဲ့မျက်နှာလေးကိုပိုင်ဆိုင်ထားတဲ့အားလုံးရဲ့အချက်တော်လေးပတ်ပုံကံနဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်၅ချက်ကိုမျှဝေပေးခဲ့တာဖြစ်ပါတယ်။နောက်လာမယ့်အစီအစဉ်တို့အကြောင်းအစီအစဉ်မှာဆက်လို့ရှင်လေ။တခြားစိတ်ဝင်စားစရာကောင်းတဲ့အနုပညာရှင်တွေအကြောင်းကိုဆက်လက်ဖော်ပြပေးသွားမှာမလို့စောင့်မျှော်ကြည့်ရှုအားပေးကြပါအောင်ရှင်။ကျေးဇူးတင်ပါတယ်